တနင်္ဂနွေလိုရုံအရည်ဒီမှဖြစ်အင်္ဂလာလဲလို့စကားမဆုံးရင်ကွင်းအေးကျမမိတ်ထင်းမှာပါလူလူနဲ့ဤကပေါ့ချင်နေဖင်ကလေးကြွားကြွားပြီးတော့ဤကိုပင်အသာပေါက်လိုက်တယ်အသာမမီအောင်ပေါက်ပေမဲ့ဤကကျဲသွားတယ်တကယ်ကိုဖြစ်ဆိုးတဲ့ကိစ္စတစ်ခုပါကွင်းဒါဒါရရပေါက်ရင်ပြီးပါတယ်တကယ်ဆိုရင်တခြားတနည်းအားသွားပြီးမတရားမညာမတာပေါက်တင်နေမိမသားတွေမှာဤပေါက်ရတာမလွယ်ပါတယ်အခုတော့လက်ပြဘုံကြီးခွာလိုက်တယ်လို့ပဲကွင်းစင်ငါပဲပေါက်ကြကွယ်စင်ငါပဲပေါက်ကြကွယ်တီတီတီတနင်္ဂနွေလုံးရုံအားရတေးမှဖြင့်အင်္ဂလာလေတော့ဟဲ့အာထလင်းဘဲပြန်လာဟာငါကိုဟဲ့အခုပတိမဆွဲတာကြာပါဘူးจ๋าพี่จ๋าว่าเซ็นให้หน่อยสิถ้าดิพี่อ่ะกูหลุดล่ะห่าหล่อไล่แต่เลยกูยาหล่อไล่ตากูจนอะยังรอกูอ่ะหล่อเทมจิ้วเนี่ยกูจ๋าอยังได้มั้ยงาทีมาป้าไปยาอะทีมจิ้วเนี่ยไม่จี้เสียอ่ะเว้ยล่ะถ้างาเยอะไม่ปุ๊ยเหรอฮะมันมาสมองอูสมองอูสมองเย็บไปล่ะสมองเย็บไปล่ะอ๋อดาเนี่ยขะเนี่ยลูลูเมียลูเมียอะเทนจี้อ่ะลูกขะเนี่ยโกดายไปยีนนี่ตะโลๆเนี่ยหลุดนี่ล่ะมึงว่าหนูโนงว่าจะงารู้โกดายผอกตากว่าดูๆลั่วนะบีบีบีเนี่ยผอกดิสะลงตะลิตะลงยาโบยูโกเอ้อญูญูไปผอกตาลั่วเนี่ยโจ้แล้วตะคาเปลี่ยนผอกแล้วไอ้หลุลงว่าล่ะปะเนาะอะคู่จะรอสมองว่าจะรอกูว่าดิโหสมองจะติดมาดูว่าเซยงนี่โหโฮเทลนี่มาดูซ้ําตอกใส่นี่มาดิไอ้ไส้หมูมีไส้หมูจี้ดิซุไฟบาไซมุดิซุเอสมูเอตูตูอะตูอะนี่พี่รอง่าโอคินลุซุเอกูเบ้รอจ่อผอกไปมาซุผอกไปดากูเมียนะผอกดาเปียนดามาอืมอืมโหอะเย็นนูอะกูอะโหบะจี้ฉิยินซุพี่รออะกูนัมเบอร์ตะลุงน่ะยัดไล่ดิหละโอเคนัมเบอร์ตะลุงยัดดาม้าดาเลยยัดดาเลยม้าดาเลยยัดดาฮะโหอะกูอะบะจี้ปัญญาแล่ตัดเดลูชโนปัญญาแล่ตัดอืมตะลุงจ่อรอเลยบาปัญญามาตัดดาหมูอืมไอ้รออะกูအကူမြတ်တည်တော့တည်သွားပြီကျွန်တော်ပြောတာဟာမတော်တော့တော့ပဲဆက်ကိုရေးစလာတော့အကူမြတ်မရှိတာရေးပြကြလဲအမွေခံမလို့အသေးတော့မပြောတော့မနေငါအောက်ကကြာတာမုန်းတယ်ဆုံးတည်မှာဒါကြောက်ကြပါကြာတော့ဘောတယ်မှာအကူအကူမြတ်မရှိတော့ရင်လေအကူအဲဟိုအကူကျမ်းမာရေးမကောင်းတာပဲပြပြပေါ့အေးပါနော်ဒီပြရပြောတော့မှာကြာဒီကမွေးလို့ကျနေကတော့ပဲပြောအကူအဲပကြီးပညာလေးเต็มเลยอ่ะเต็มไปบ่ะบัจจีปัญญาไม่เหลวบู้เปียไม่เหลวบู้เปียยังก็ไม่เหลวดาบ่ะครูတော့สมมุติโดบ่ะเดี๋ยวจ้ะตัวคอมพิวเตอร์นี่ผ่องแล้วสรเหลวตัวบ่ะพี่ยังก็တော့ต้องนิดต้องหมดบ่จ่นคันพี่တော့ตื่นญาดาบ่ะอะกูเนี่ยเสียอ่ะจ้ะสกายမျိုးอ่ะလေสกายမျိုးอ่ะหรี่เม้งวินเนี่ยบัจจีหรี่สกายမျိုးบ่ะด้วยอะบัจจีปัญญาตื่นไปได้เสียดิบ่ะอ๋อไอ้เสียดิบ่ะเนาะงาไอ้ตรงอ่ะงาบัจจีวาทนาบ่ะตรงอ่ะเบรงอ่ะซะพี่วาทนาบ่ะสรเมนูอ่ะอะမွေးမမပါဘူးထပါတော့ငငငလေးပဲရှိဦးမှာပါအဲ့တော့ကျွန်တော်တို့ဗီဒီယိုယုံနေလေဗီဒီယိုမှာစာရေးတာအဲ့ဒါဆာငါလက်ရေးတာအဲ့ဗီဒီယိုစီအားနေပြီးတော့ကဲကျွန်တော်လည်းတိတ်ခွေသွားငါလက်ရုံမဲတဲ့ကိုပဲတော့လည်းဒါလေးရေးပေးတာမှာဆိုသူစာရေးလေးရေးပေးလိုက်တာသူကဗီဒီယိုကသူကသူကစာရေးစီချင်တာဟိုကကျင်နိုင်ကမညူညအဲအဲ့လေကကျင်နိုင်ကဆိုတော့ငါစာဖတ်တာပေါ့ကွာစာဖတ်တော့ကကျင်တိုင်းကမညူညကိုငါမဖတ်ဖက်နဲ့ဒါသူကငါဖတ်လိုက်တာကြီးဘယ်လိုဖတ်တော့ကချင်တိုင်းကမညူညဒီဗီဒီယိုဆရာပေါ့နော်ကိုအုံနောက်မရှိတာပေါ့ကိုအမှန်နဲ့ကိုကအုံနောက်မရှိတာဟောမနေကဒီဗီဒီယိုပေါ့ပြတဲ့လူတော်အုံနောက်မရှိတာပေါ့နော်ကချင်ကတိုင်းမဟုတ်ဘူးနော်ကချင်ဆိုပြည်နယ်ပေါ့နော်အဲ့တော့ပေါ့နော်ငါဘသူပေါ့ငါသူမှားတာပေါ့ကိုကတော့ကိုပေါ့ချင်းကျူအောင်ဆိုပြပေါ့နော်အဲကချင်တိုင်းကမညူညကိုသူကငါဖလိုက်တဲ့ကချင်တိုင်းကကချင်တိုင်းကမညူညပေါ့ဒါကချင်တိုင်းမဟုတ်ဘူးပေါ့ကချင်ကပြည်နယ်ပေါ့အဲ့တော့ငါပြည်ရေးလိုက်မှာဘသူဝမ်းတာအောင်ဆိုပြတော့အဲ့မဲ့ဗီဒီယိုအဲကချင်ပြည်နယ်ကမညူညဒီလိုပြမယ်လို့အမခွေးကြီးကပြီးလာကိုကတော့ရေးပြီလားရေးပြီပြီတယ်မကြည့်လိုက်လဲဆိုတော့ကျွန်တော်ကြည့်ပြီးတော့ရီတာတက်လာဘုရားကိုကြံ့ကြပါမှများတယ်ခင်ဗျကားကြီးနိုင်ကမညူများကိုခင်ဗျကချင်းပြည်နယ်ကမညူများဖြစ်အောင်တော့ရေးဆိုအဲ့လိုအမပေါ်တော့ဟိုဟိုဒီနေ့ကလည်းပါတယ်မြစ်ချေစောလိုက်ရတော့အဲစာရေးစရာမြစ်ချေစောလိုက်အဲတော့အဲစာရေးစရာပေါ့မြစ်ချေစောလိုက်အဲ့ဒါကိုလာပြီးစိုက်ဖို့လေးလာအပ်တာပေါ့နော်အဲ့ဒါနဲ့ဟိုလည်းရေးပြလိုက်တာပေါ့နော်မြစ်ချေကိုခေါ်
တဝေတို့မင်းမြင့်ချစောလိုက်မြင့်ချငါတို့တလုံးမခေါ်တော့တလားသူ့ကိုမြင့်ချစောလိုက်ဒါပြတ်ကိုပကြီးစရာဖြစ်လာသေးတယ်နော်ဒါစမုံဦးကယ်လို့မင်းငါတော့ကြိုက်ရမယ်စမုံဦးလည်းကြိုက်မယ်ထနောင်းရိုက်လို့အပ်တာအဲ့ဒါကိုဟာဒီဖရာရီမနက်ကမှဟာဒီအင်ကြီးလာပေးမတာဆိုင်ငယ်နဲ့လာဖို့တာမောင်ကြီးငါ့ကိုပွားတဲ့အထန်ဒီမှာတော့ထနောင်းရက်ငါပိုင်ရှင်ကိုပြောတာလေညနေဆိုရမယ်လို့ပြောတာအဲ့ဒါလာယူရောကလာယူတော့ကျတော့ထနောင်းရက်ဖြစ်နေအဲ့နဲ့ကြမ်းဖက်ပြောတယ်မငါညမရဲလို့ဆေးရလဲမချောက်သေးအောက်ခါဆေးမချောက်သေးလို့နောက်နေ့မှလာယူလို့ပြောတာမှန်နေမဟုတ်ရင်ဒီမစမုံဦးနော်ကိုဆွေစမုံဦးလုံးကြီးတင်ရက်ငါမို့ထနောင်းရက်ကြီးနဲ့ဒီမှာဒါမှမနက်ကလာပေးလို့မယ်အင်ကြီးလေးကငါလာချော်ဟာအင်ကြီးလေးလာအင်ကြီးနဲ့ပေးပါဦးကျွန်တော်လည်းကွာတောင်းပါမယ်လည်းရတာငါကြီးကပေးလိုက်ငါကြီးကပေးလိုက်ထက်လင်းကိုပေးလိုက်ပါလေဝဲလာရေဟေးအမလေးတော်လေရလဲကောင်းလိုက်တာအလောက်ကိုကောင်းရမလဲဘူးလောက်ကပြီးပြီတော့ကျန်နေတိုင်းပေါက်လာယူလို့ရှိရင်မပေးရသေးပဲနေပဲပြီးပြီမိမပြီးပြီပြီမအကုန်လုံးပြီးသွားပြီဟာရှာဘုံပြီးဟာတော့ကြရသေးပဲနေရှိအဲ့လိုမမောနမဲနေပဲဟွာလေဟွာမဘူးလေမလားတခါလေမားနေမားမှာပေါ့မနေတော့အများကြီးမားနေတာပါကိုပဲတော့ကြီးရဲ့မကြရသေးဘူးလေ